2022年မေလ23ရက်နေ့တွင်မြန်မာနိုင်ငံတော်ဗဟိုဘဏ်သည်နိုင်ငံเจ้าငွေဈေးပြိုင်လည်လံဖြင့်ဒေါ်လာ3,000ထပ်မှန်ရောင်းချခဲ့ပြီးမေလ1ရက်နေ့မှာလက်ရှိအချိန်အထိအတွင်းဒေါ်လာ23,000အထိရောင်းချထားကြောင်းမြန်မာနိုင်ငံတော်ဗဟိုဘဏ်ကထုတ်ပြန်တဲ့စာရင်းတွေအရသိရပါတယ်မေလ23ရက်နေ့တွင်မြန်မာနိုင်ငံတော်ဗဟိုဘဏ်ကနိုင်ငံเจ้าငွေဈေးပြိုင်လည်လံဖြင့်ဒေါ်လာ3,000ရောင်းချခဲ့မှုတွ
ဒေါ်လာ၃၅တသမ၅သန်းဖေဖော်ဝါရီတွင်ဒေါ်လာ၂၁တသမ၅သန်မတ်တွင်ဒေါ်လာ၂၆တသမ၄တွင်ဒေါ်လာ၁၆တသမ၇သန်းဇွန်လတွင်၃၉တသမ၈သန်းအောက်တိုဘာတွင်ဒေါ်လာ၃၄တသမ၅သန်ဒေါ်လာ၃၅တသမ၆သန်းစက်တင်ဘာတွင်ဒေါ်လာ၄၄တသမ၂သန်းအောက်တိုဘာတွင်ဒေါ်လာ၄၃သန်းနိုဝင်ဘာတွင်ဒေါ်လာ၃သိန်းဒီဇင်ဘာတွင်ဒေါ်လာ၇တသမ၈သန်းဝယ်ယူခဲ့ပြီး၂၀၂၀ပြည့်နှစ်ဧပြီလတွင်ဒေါ်လာ၂တသမ၈သန်း၂၀၂၀ပြည့်နှစ်ဒီဇင်ဘာတွင်ဒေါ်လာ၃သန်းပြန်လည်ရောင်းချခဲ့ပါတယ်၂၀၂၁ခုနှစ်ဇန်နဝါရီတွင်ဒေါ်လာ၁သသမ၈သန်းဝယ်ယူခဲ့ပြီးဖေ
song yan nijin phit par de myama nangan no bahu man di lakaw ee nangan chang tong ngwe lo ngan foreign exchange operation hier jam mya phit daw kala tu atwin nangan chang ngwe le le no atat acha chi ma chin go yon ne sian ne nangan daw ee nangan chang tong ti tan yan ngwe phit tin yan acha na chat a account the pho yan atwet si mye a chi kan di nangan chang ngwe zee bai li lan a song yan lyet shi chang ti ya par de myama nangan no bahu ban zee bai li lan atwet si mye nyon cha chat mya ချမှတ်ထားပြီးအဆိုပါစီးမင်းညွှန်ကြားချက်များနဲ့အညီနိုင်ငံသားငွေဈေးပြန်လည်လံတွင်ပါဝင်တဲ့နိုင်ငံသားသုံးငွေများရောင်းဝယ်ဖောက်ကားတဲ့လုပ်ငန်းလိုင်စင်ATR ပံများဖြစ်သောနိုင်ငံပိုင်ပံသုံးပံပြည်တွင်းပုတ်ကလေးကပံ19ပံနဲ့နိုင်ငံသားပံပံခွဲ13ပံတို့ဖြင့်နိုင်ငံသားငွေဝယ်ခြင်းရောင်းခြင်းတို့ကိုဆောင်ရွက်နေခြင်းဖြစ်ပါတယ်။